ကျွန်တော်လွန်ခဲ့တဲ့19နှစ်လောက်ကစပြီးတော့ကျွန်တော်အင်္ဂလိပ်စာလေ့လာပါတယ်အင်္ဂလိပ်စာလေ့လာတဲ့အခါမှာကျွန်တော်ရဲ့အင်္ဂလိပ်စာကို practice လုပ်ဖို့တော့ကျွန်တော်ဘာလုပ်တလဲဆိုတော့မန္တလေးတောင်ပေါ်ကိုတက်ပြော်မှာကျွန်တော်တို့က foreigners တွေနဲ့နိုင်ငံသားတွေနဲ့ကိုယ့်ရဲ့အင်္ဂလိပ်စာကို practice လုပ်တာ practice လုပ်တဲ့အခါမှာကျွန်တော်တို့ကလူတိုင်းကကိုယ်နဲ့တော့စကားတော့ပြန်မပြောဘူးအဲ့တော့မန္တလေးတောင်ပေါ်ရောက်ပြီဆိုတော့ねကျွန်တော်တို့ကနိုင်ငံသားတယောက်ကိုတွေ့တယ်တွေ့ရင်သူ့ကိုချင်းကတ်တယ်ချင်းကတ်ပြော်မှာသူနဲ့အင်္ဂလိပ်လိုတွေစပြောတယ်အဲ့တော့သူနဲ့ကိုနဲ့အဆင်ပြေသွားတဲ့ခါမှာတနေရာမှာထိုင်ပြီးတော့အင်္ဂလိပ်စကားတွေပြောကြတယ်သူတို့နိုင်ငံအကြောင်းတွေကိုယ့်နိုင်ငံအကြောင်းတွေဖလှယ်ကြတယ်အဲ့ဒီအချိန်မှာကျွန်တော်ဘာသိသွားတွေ့သလဲဆိုတော့ကိုနဲ့မတိသေးတဲ့လူတစ်ယောက်ကိုနဲ့မခင်သေးတဲ့လူတစ်ယောက်ကိုကိုဘယ်လိုစကားစပြောမလဲအဲ့တော့စကားစပြောတဲ့ခါမှာလည်းသူကိုယ့်ကိုသဘောကျလာအောင်ဘာတွေပြောလို့ရမလဲဆိုတာကိုကျွန်တော်တွေ့ခဲ့ပါတယ်ကဲဒီဗီဒီယိုကိုကြည့်နေတဲ့လူငယ်ကသာလူစိမ့်အနေနဲ့စကားစပြောနေရတာအခက်ခဲရှိတယ်လူတွေနဲ့စကားပြောတဲ့အခါမှာအခက်ခဲရှိတယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုကိုစုံထည့်အောင်ကြည့်ပေးပါကျွန်တော်ကတော့ကိုညာလေးအောင်ပါ Future Coach and Trainer တယောက်ဖြစ်ပါတယ်ကိုနဲ့မတည်သေးတဲ့လူစိမ့်အနေနဲ့ပြောတဲ့အခါမှာကျွန်တော်တို့နီလန်ငါးခုကိုကျွန်တော်တို့သုံးရပါတယ်နံပါတ်1နီလန်ကဘာလဲဆိုတော့ကျွန်တော်တို့သူတို့နဲ့ပြောတဲ့အခါမှာ slang လို့ခေါ်တဲ့ဘန်းစကားတွေကိုသုံးလို့မရပါဘူးအခုမှသူနဲ့ကိုနဲ့တွေ့အောင်သွားဟေးအောင်တာအေးဟေးအောင်တိုင်းဘောရာအေးဒိုးမလားလစ်မလားလို့သွားပြောတဲ့အခါမှာသူကကိုဟွဘာလဲဒီကောင်ကိုဘာလဲဆိုတာမျိုးကိုတွေးနိုင်ပါတယ်အဲ့တော့စစချင်းတွေးတဲ့အခါမှာကျွန်တော်တို့ formal words လို့ခေါ်တဲ့အကိုကြီးမင်္ဂလာပါခင်ဗျာအကိုကြီးမင်္ဂလာပါကျွန်တော်တော့ညလဲအောင်ပါတွေ့ရဝမ်းသာပါတယ်ဒါမျိုး formal words တွေကိုသုံးပါဒါကနံပါတ်1ပါနံပါတ်2ကတော့ကိုနဲ့လူတစ်ယောက်နဲ့ခင်ကျင်နေသူ့ကိုလိုက်ပြီးတော့စကားတွေပြောတဲ့အခါမှာကျွန်တော်တို့ကဘာမလုပ်ရဘူးလဲဆိုတော့သူ့ကိုလိုက်ပြီးတော့ကြည်နေတာမျိုးသူ့နောက်ကလိုက်နေတာမျိုးတွေလုံးဝမလုပ်ပါနဲ့အဲ့တော့အဲ့ဒီလူသည်ကိုယ့်ကိုစိတ်အနှောင့်ယှက်ပေးတယ်လို့ထင်ပြီးတော့စကားပြောလို့အဆင်ပြေမှာမဟုတ်ပါဘူး तू ဟာလည်းကိုယ့်ကိုစကားပြန်ပြောမှာမဟုတ်ပါဘူးအကယ်၍ပြောခဲ့တယ်ဆိုရင်တောင်မှ तू ကကိုယ့်ကိုစိတ်မပါလက်မပါပြန်ပြောတာမျိုးဖြစ်နိုင်တဲ့အနေဒါဖြစ်တဲ့တော့လုပ်ငန်းတွေဆက်လုပ်လို့ရမှာမဟုတ်ပါဘူးနံပါတ်3ကတော့ဘာလဲဆိုတော့ကျွန်တော်တို့တွေ့ချင်းစပြတော့ချက်ချင်းကြီးကြွားတာနော်ကိုအကြောင်းနေဟလာကိုအောင်မြင်ခဲ့တာတွေကိုမှရှိတဲ့ပတ်စံနေကိုမှရှိတဲ့ပိုင်ဆိုင်မှုတွေကိုကြွားတဲ့အခါမှာသူနဲ့ကိုနဲ့အဆင်ပြေမှာမဟုတ်ပါဘူးအဲ့တော့ကိုနဲ့သူနဲ့အခုမှစတွေ့တာပြောရမယ်ဆိုရင်လူစိမ့် strangers ဖြစ်တယ်လူစိမ့်ကိုကိုကစပြောမှာစကြွားပြီဟေးဆိုတာနဲ့တန်းပြီးတော့ကိုကိုသူလက်ခံမှာမဟုတ်ပါဘူးနံပါတ်4ကတော့ကျွန်တော်တို့ negative statement လို့ခေါ်ပါတယ်သူနဲ့ကိုနဲ့စပြီးတော့မိတ်ဆက်ပြီးပြီးစကားပြောပြီးဆိုတာနဲ့ဟာခမားရဲ့သဘင်အယောင်ကြီးကလည်းမလှပါဘူးခမားရဲ့အင်ကြီးကြီးကလည်းအဆင်မပြေလိုက်တာခမားရဲ့တွားတွေကလည်းဝါနေတယ်နော်အရက်ကလည်းနည်းနည်းလေးပုတ်နေတယ်လို့ပဲအဲ့လိုမျိုး negative statement လို့ခေါ်တဲ့အဆိုးမြင်တဲ့မကောင်းမြင်တဲ့အကြောင်းအရာတွေကိုစပြောလိုက်ပြီးဆိုတာနဲ့သူနဲ့ကိုနဲ့စပြီးတော့အဆင်မပြေတော့ပါဘူးအဲ့တော့ဘာလုပ်ရမလဲဆိုတော့ compliment လို့ခေါ်တဲ့ချီးကျူးပေးပါဒါတော့ကျွန်တော်ခဏခဏပြောပါတယ်ချီးကျူးပေးပါအမကြည့်ရတာရှင်လန်းနေတာပဲအကိုကြည့်ရတာတန့်ပြန့်နေတာပဲအကိုကြည့်ရတာဆိုတဲ့သူ့ကိုချီးကျူးပေးပါချီးကျူးပေးခြင်းအပြင်သူနဲ့ကိုနဲ့အဆင်ပြေပါလိမ့်မယ်အဲ့တော့ compliment လုပ်ပါကျွန်တော်ထင်ပါတယ်အမျိုးသမီးတော်တော်များများကတော့အဲ့ဒီချီးကျူးတာကိုအရန်ကိုလုပ်တတ်ကြပါတယ်အဲ့တော့ compliment လို့ခေါ်တဲ့ချီးကျူးစကားလေးတွေပြောပေးပါအဲ့ဒါဆိုလို့ရှိရင်တော့ကိုနဲ့သူနဲ့အခုမှစတွေ့တယ်ဆိုပေမဲ့ तू ကကိုယ်ကိုအရန်သဘောကျပါလိမ့်မယ်နံပါတ်5နဲ့နောက်ဆုံးအရေးကြီးတဲ့တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့တွေနိုင်ငံသားတွေနဲ့တောင်ပေါ်မှာခုနကပြောတဲ့အင်္ဂလိပ်လို practice လုပ်ဖို့တွားတွေ့တဲ့အချိန်မှာကျွန်တော်တို့ဘာမေးခွန်းတွေမမေးရဘူးလဲဆိုတော့ personal questions တွေမေးလို့မရဘူး what is your job မင်းအလုပ်ကဘာလဲ how much money do you earn per month တလောက်မင်းဝင်ဘယ်လောက်ရှာနိုင်တယ်လဲ what is your age မင်းအသက်ဘယ်လောက်ရှိပြီလဲ are you single or married are you dating with someone ဟာလာမင်းဟာ single လား fa လား rs လားတွေမမေးပါနဲ့အဲ့တော့ personal question တွေမမေးပါနဲ့စတွေ့ပြီသူနဲ့ကိုနဲ့မိတ်ဆက်ပြီးပြီးစကားတွေပြောနေပြီဟဲ့ဆိုလို့ရှိရင်ဘာတွေဆက်ပြောလို့ရတယ်လဲဆိုတော့ကျွန်တော်တို့သူနဲ့ကိုနဲ့အတူတူစိတ်ဝင်စားမယ့်အကြောင်းအရာတွေဥပမာရာဇီဦးတို့အကြောင်းဒီနေ့နည်းနည်းလေးအေးတယ်နော်ဒီနေ့နေပူတာနော်ဒီနေ့လေးလေးနည်းနည်းတိုက်နေတာပဲဒါကသူရောကိုရောစိတ်ဝင်စားတဲ့အကြောင်းအရာနောက်ထပ်သူရောကိုရောစိတ်ဝင်စားတဲ့အကြောင်းအရာဘာဖြစ်မလဲဆိုတော့ဒီနေရာအကြောင်းဒီနေရာလေးကမဆိုးဘူးနော်ဒီနေရာလေးမှာတွေ့ရတာစိတ်ငြိမ်နေတော့ပြောမှဆိုရင်ဒါသူ့ရောကိုရောစိတ်ဝင်စားတဲ့အကြောင်းအရာနောက်ထပ် traffic เนาะအာလမ်းနေရာနဲ့ကြက်နေတာပဲဒီကိုရောက်အောင်လာတာကားတွေကရှုပ်နေတာပဲ
ပြောချင်တာဒီသူနဲ့ကိုနဲ့ common ground လို့ခေါ်တဲ့ဘုံကြတဲ့မြေပေါ်မှာအတူရက်လိုက်သူနဲ့ကိုနဲ့ connected ဖြစ်သွားရောအဲ့တော့ဘာလို့ရမလဲဆိုတော့ personal မိခွန်းနေမမေးပါနဲ့ဒီဗီဒီယိုတဲကနေပြီးတော့လူငယ်တို့အကျိုးစုံတရားရတယ်ဆိုလို့ရှိရင်ထုံးစံတိုင်း comment မှာ yes လို့ရေးပေးပါဒီဗီဒီယိုကိုအဆုံးဖြောင်းကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလဲအောင်ပါခင်ဗျာ